မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေခင်ဗျာ။လော်ကွတ်ကျော် channel ကပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ကတော့တင်ဆက်သူအက်ဒမန်ပါ။ဒီကနေ့မှာတော့မင်းညာပိုင်းကမြင်းမှုမျိုးလာဝကယုံကိုမိလောင်တိုက်သွင်းခဲ့တယ်လို့ရန်ကုန်တိုင်းလှန်သာယာကခမရ93နှစ်တရင်ကိုလေဆော့လိုက်တုံလေးလုံးနဲ့တိုက်ခိုက်မှုမှာလေတေဆုံးထိခိုက်မှုများရှိခဲ့ဆိုတဲ့တဲ့တွင်ကိုရဲဘော်ချေရေးသားထားတဲ့ NUG ဆိုရဟာတွန်လိုင်းကြီးကိုဗျမ်းပဒါလုံနေတာမဟုတ်တော့ကိုကွက်ကွက်ကွင်ကွင်မြင်လာရပြီဖြစ်ကြောင်းသုံးသပ်ထားတဲ့သုံးသပ်ချက်တို့ကိုတင်ဆက်ပေးပါရစေ။ပထမဆုံးအနေနဲ့စကိုင်းတိုင်းမြင်းမှုမျိုးပေါ်ကလာဝကယုံမှာမင်းညာပိုင်းကပွားကွဲမှုဖြစ်ပြီးမီးလောင်နေကြောင်ဒေသပြည်သူတွေရဲ့ပြောဆိုကြရာသိရှိရပါတယ်။ဇန်နဝါရီ19ရက်နေ့ည7:00နာရီကျော်အချိန်မီးစတင်လောင်ကျွမ်းခြင်းဖြစ်ပြီးပေါက်ကွဲတဲ့ပထမထွက်ပေါ်ကြောင်ပြီးမှမီးလောင်ကျွမ်းခြင်းဖြစ်ကြောင်သိရှိရပါတယ်။မီးကတော့လောင်နေတာအကြီးအကျယ်ပဲပထမပေါက်ကွဲတဲ့တစ်ချက်ကြာပြီးတော့မီးကဆလောင်တာပဲ။ဘသူလက်ချက်လည်းမသိဘူး။မီးသားကတော့မီးငိမ့်နေတယ်လို့ဒေသပြည်သူတို့ကဆိုပါတယ်။မြင်းမှုမျိုးလာဝကယုံမီးလောင်နေချိန်စစ်တပ်ကမြို့ပေါ်မှာရန်တမ်းပစ်ခတ်မှုတွေလှုပ်ဆောင်ခဲ့ကြောင်ကိုလည်းသိရှိရပါတယ်။ဆက်လက်ပြီးရန်ကုန်တိုင်းလှန်သာယာကခမရ93နှစ်တရင်ကိုလည်းမျိုးပြပြောင်ကြားဖွဲ့ကရှော့တိုက်တုံလေးလုံးနဲ့မင်းညပိုင်ကပြစ်ခတ်တက်ခိုက်ခဲ့ရမှာတိုက်ဆုံထိခိုက်မှုများရှိပြီးမိလောင်ကျွမ်းမှုများပါဖြစ်ပွားခဲ့ကြောင်းဒေသပြည်သူများနဲ့မျိုးပြပြောင်ကြားတပ်ဖွဲ့တွေပြောဆိုကြတွေရာသိရှိရပါတယ်။ဇန်နဝါရီ19ရက်နေ့ည7:23မိနစ်ခန့်ကလှန်သာမြို့နယ်အရှေ့ပိုင်းဘေးရန်တော်တရာစဉ်တပ်ထိပ်မှရှိတဲ့ချင်းမြန်တရင်ခမရ93တဲ့အတွင်ကိုမျိုးပြပြောင်ကြားဖွဲ့ကရှော့တိုက်တုံတွေနဲ့ပြစ်ခတ်တက်ခိုက်ခဲ့ကြောင်းရှော့တိုက်တုံမှလည်းတပ်ဝင်းနဲ့ပေါက်ကွဲခဲ့ခြင်းဖြစ်ပြီးအရေးပေါ်ကားတစ်စီးတပ်ဝင်းနဲ့ဝင်သွားကြောင်းမိလောင်မှုတချို့လည်းဖြစ်ပေါ်ခဲ့ကြောင်းသိရှိရပါတယ်။ပေါက်ကွဲတဲ့နေကြရတယ်အတန်3ချက်ကြရတယ်ပြီးတော့လူနာတင်ကားအတန်ကြရတယ်တေဆုံးမှုရှိရလို့ကြားပါတယ်လို့ဒေသပြည်သူတို့ကဝမ်းသာအားပြောကြခဲ့တာပါရန်ကုန်မြို့ပတ်ပျောက်ကြားတပ်ဖွဲ့ကတော့စကိုင်းတန်းကလေရင်နဲ့ပုံကျဲမှုကြောင့်တေဆုံးသွားတဲ့ပြည်သူတွေနဲ့အတူတသားရင်းရှိနေတဲ့အနေနဲ့တိုက်ခိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်စကိုင်းတန်းကပြည်သူတွေနဲ့ကျွန်တော်တို့တသားရင်းရှိနေပါတယ်အဲ့အတွက်ကလေစားချီတာပါလို့မြို့ပြပျောက်ကြားရဲဘော်ကဆိုခဲ့တာပါလန်တာစစ်တပ်ကိုရှော့တိုက်ဒုံးနဲ့ပြစ်ခတ်တိုက်ခိုက်မှုပြီးစစ်တပ်တွေကတနက်တွေနဲ့ရန်တမ်းပြစ်ခတ်မှုတွေရှိခဲ့ကြောင်းဘင်းတော်တရာစင်တပ်ထိန်နာမှာလေစစ်တပ်ကရင်းတွေကိုပိတ်ဆို့စစ်ဆင်နေကြောင်းသိရှိရပါတယ်။ဆက်လက်ပြီးကိုရဲဘော်ချေကလည်းနှွေဦးတွန်လိုင်းသားအောင်မြင်သွားခြင်းကြောင့်မြန်မာနိုင်ငံရဲ့တမိုင်ယာကပ္ပတမိုင်တစ်ထံမှာကျင်းသိပါလာမှာဖြစ်ကြောင်းကပ္ပစဉ်30ကျော်စစ်တပ်ပိုင်ဆိုင်ထားတဲ့ဆေးရနာရှင်ကိုပြည်သူတွေကတနင်္ဂနွေလုံးလက်နက်ကင်တော်လည်းမိတိုက်တယ်။မြန်မာနိုင်ငံသားတွေကရုပ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုမှာနောက်ကျကျန်နေပေမဲ့လွတ်လပ်မှုတရားမျှတမှုတွေဆိုအသက်အန္တရာယ်ရှင်ဖို့ဝင်မလေးကြဘူးဆိုတော့ကပ္ပကအတိမတ်ပြောရမယ်ဆိုကရေးသားထားပြီးတချို့လူတွေရဲ့သွေးခွဲပြစ်တင်ဝေဖန်ဖောင်းထုတ်ခံခဲ့ရတဲ့ NUG ဆိုရကလည်းနိုင်ငံတကာဆိုရတွေကနေသူ့အပေါ်ကိုတရားဝင်ဆိုရတရက်ဖြစ်အတိမတ်ပြုဖို့ကို2020နှစ်တည်းမှာဆိုရတရက်လိုခံခံမှမှစုဖွဲ့ရက်တည်ပြခဲ့ကြောင်းအဆိုရရန်နေရာတစ်ခုကိုပြပြပြင်းပြင်းနဲ့တိစောက်ပြနိုင်ခဲ့ပါတယ်တဲ့အဲ့ဒီကြိုးစားကကြီးမားတယ်လက်ရှိချိန်ထိ NUG ဆိုရဟာနိုင်ငံတကာတိုင်းဝိုင်းကြမှာတရားဝင်ဆိုရတရက်အနေနဲ့အတိမတ်ပြုခြင်းမခံရပေမယ့်ကြီးမားတဲ့တန်တမာရေးအောင်ပွဲတွေ2020နှစ်တည်းမှာရခဲ့တာငြင်းမရဘူးအထူးသဖြင့် 2023 NDA တဲ့ NUG PDF ဤအောင်ဆိုပြီးတော့ US ဆိုရကအကူအညီပေးဖို့နမည်အသေးချာနဲ့ပါလာတာအာဆီယံကနေ NUG ဆိုရနဲ့ထိတွေ့ဆက်ဆံမှုလုပ်လာတာတွေဒါ့အပြင်ဒီလပိုင်းနဲ့ NUG ဗဟိုဘဏ်တည်ထောင်မှုရှိနေတာကိုကြည့်ရင် NUG ရဲ့တန်တမာရေးအောင်ပွဲကတရားဝင်ဆိုရနဲ့တိတ်မကွာတော့တဲ့ထိတွေ့ဆက်ဆံရမှုတွေရလာတယ်ဒါဟာ2020နှစ်မှာဆိုရတရက်လို့စုဖွဲ့လှုပ်ဆောင်ပြနိုင်ခဲ့တဲ့အောင်ပွဲလို့၎င်းကတော့သုံးသပ်ချက်ပေးကြောင်း2023မှာ NUG တွားနေတဲ့ပုံစံကထူးခြားနေပါတယ်တန်တမာရေးအောင်ပွဲကနေစီရေးအောင်ပွဲဥတည်နေတဲ့ပုံစံကိုတွေ့မိတယ်2020နှစ်မှာ NUG ဟာဆိုရပုံစံစုဖွဲ့မှုကိုပြသပေးတာဖြစ်တာမို့2023မှာတော့ NUG ဆိုရဟာတုံလင်းကြီးကိုဗျမ်းပဒါနဲ့တိုက်နေရမှာအနာဂတ်မှာဖက်ဒရယ်နိုင်ငံတစ်ဖက်ဒရယ်အာမေကိုဥတည်ရဲစုဖွဲ့မှုပြင်စစ်ဝတွေနဲ့စည်ရေးကျင့်ဝတ်တွေကိုလိုက်နာတဲ့အင်အားကြီးမားတဲ့လက်နက်ကင်စစ်တပ်ရှိတာကိုတဖြည်းဖြည်းပြသလာခဲ့တယ်။ဒါ့အပြင်တိုင်းဒေသလက်နက်ကင်အင်အားစုတွေနဲ့မဟာမိတ်စည်ရေးတည်ဆောက်ထားပြီးဒီတုံလင်းကြီးကိုနိုင်ငံရေးဥဆောင်နိုင်စွမ်းရှိတာတဖြည်းဖြည်းထုတ်ပြလာနေရတယ်။ပြောလိုတာကတော့ဆိုရတရက်လိုရက်တည်ပြတဲ့အရေးချင်းပြနိုင်ရင်ဆိုရတရက်လိုအတိမတ်ပြုခံရတယ်။ခုလည်းစည်ရေးအင်အားကြီးမှုကိုပြနိုင်ရင်စေတီမတ်ပြုံတွေကျင်းတည်ရလာမယ်လို့မြင်မိတယ်။အရင်ပြောခဲ့ဘူးသလိုပါပဲ။နိုင်ငံကဆိုးရရီဆိုတာကကိုယ်စီမှာထိုက်တန်တဲ့ရေချင်းပြနိုင်မှာခမည်းကိုဘာကြောင့်ပုံဩရမလဲဆုံးဖြတ်လာမှာသိကြပါရစေ။ဒါကြောင့်လည်း NUG ဆိုးရဟာ2023မှာစီးရီးကိုထုတ်ရှိုးနေရလို့တဖြည်းဖြည်းခံစားလာမိနေတယ်။ကိုတူကိုထားနဲ့တော်လိုင်းကြီးကိုဒီလောက်ထိတီးဆောက်နိုင်ရင်နိုင်ငံကကူညီတာရမယ်ဆိုဘာပြောကောင်းလိုက်မလဲလေပေါ့။2023ကကျင်းတည်အိမ်ပြန်ရမယ်နှစ်ဖြစ်လာတော့မှတေချာသွားမှာပေါ့ဆိုကအားရကျင်တဲ့ဘွယ်သုံးသက်ရေးသားထားတာပဲဖြစ်ပါရစေ။ဒီတင်းကြောင်လေးတွေကတော့တော့ပါပဲခင်ဗျာအားလုံးပဲကိုရောစိတ်ပါကျမ်းမာချမ်းသာကြပါစေခင်ဗျာ